Hello, my mingla ba. Chenorai Xiaomi mobile store. Chao tara pin sai ga ni pian lai chu sa lai ba de. Din nei ma ro chenor review lo pi ma ga. Chenor la the ma yauk ni de Xiaomi Civi 1 slay ko review lo pi ma be phit par de. Di Civi 1 slay ga balu lu myo yi twa atin taw thong le so yin chenor re video le ko a song ni chin no ti ya ma ba. Ke video le chenor a song ni chi lai ya. ပထမဆုံးအနေနဲ့သူ့ရဲ့ကျွန်တော်ဘေးကိုလေးပေါ့နော်ဒီဇိုင်းဘိုင်းကိုကျွန်တော်အရင်စပြောရမယ်ဆိုတော့ဒီဇိုင်းဘိုင်းမှာဆိုတော့ဖရိတ်နေပေါ့နော်ဖရိတ်ကနေကျွန်တော်အရင်စကြည့်မယ်ဖရိတ်မှာဆိုတော့သူကအလူမီနီယံဖရိတ်ကိုသုံးပေးရတယ်โอเคဒါမှမဟုတ်သူကပေါ်ဘက်မှာပေါ့နော်ဆောင်းပိုင်းတိုးပြီးအက်မှုဆိုတာလေးပါတယ်အဲ့ဒါလေးကလည်းစာတန်းလေးသူကတော်တော်လေးမိုက်တယ်တသက်ရဲ့ပေါ်
ံပုံစံမျိုးလုပ်ပြီးသားတာက network လုပ်ကိုရတယ်ကြည့်ရတာအဆင်ပြေရိုးရိုးရှင်းရှင်းလေးပေါ့နော်နောက်ပြီးကျတော့ကျွန်တော်နောက်ဘက်ဒီသူ့ရဲ့နောက်ဘက်မှာကျတော့ကျွန်တော်ဒီ glass pad ကိုတုံးပေးရတယ်အဲဒီမဲ့ glass pad ဆိုပေမဲ့ကြည့်ရတာက galactic မဆန်ဘူးကျွန်တော်တို့ဒီ plastic frame pad ကိုနည်းနည်းရောရယ်ပေါ့နော်အဲ့တော့ကျွန်တော်ပြုတ်ကြတာပါ냐ဆိုရင်တော့ glass မဟုတ် glass pad လို့ပြောပြီးမဲ့ပြုတ်ကြတာပါ냐ဆိုရင်အကျန်း brand ခံတယ်အဲ့ဘက်ကိုသွားတယ်ပေါ့နော်နောက်တစ်ခုကျတော့သူ့ရဲ့ matte design ကိုတုံးပေးရတာဗျာ matte design ဖြစ်တဲ့တဲ့ကြောင့်လက်ထဲမှာကင်ရတာကဘယ်လိုပြောမလဲကျွန်တော်တို့ဒီကြစ်ကြစ်လက်လက်ရှိတယ်နောက်ပြလက်ရမထင်ဘူးဟောအပေါင်းအစင်းချစ်ရပါညာခံနိုင်တဲ့ဘက်ကိုသွားတယ်ဆိုတော့နောက်တစ်ခုကကျွန်တော်ကင်မရာဘိုင်းပေါ့နော်ကင်မရာဘိုင်းမှာလည်းသူကဒီ band ကြီးကအရင်ကိုထွက်မနေဘူးကင်မရာ band ကကျွန်တော်တိတိတတာထွက်နေတဲ့ထဲမှာလည်းမပါဘူးသူ့ရဲ့ပတန်ကြီးလေးတွေနှိမ့်ရတာလည်းလုံးဝကိုစမှုဖြစ်တယ်ဘာလို့လဲဆိုတော့ပတန်ကြီးမှာဟိုသူက side mount တက်မဟုတ်တော့တာလည်းပါတယ်ပေါ့နော် side mount တက်မဟုတ်တော့ဘဲနဲ့ analysis ray fingerprint ရသွားရယ်ပေါ့နော်ဘာလို့လဲဆိုတော့သူ့ရဲ့ဒီကြီးလေးတွေ power key နဲ့ဒီ volume ကြီးလေးကိုကျွန်တော်နှိမ့်ရတဲ့အခါကိုမတူဘူးပြာလေး feeling ကမတူဘူး smooth ဖြစ်တယ်ဖက်ကိုသွားတယ်နောက်ပြီးအထာကြရယ်ပေါ့နော်နောက်တစ်ခုကကျတော့ fingerprint ဆိုရင် analysis ray fingerprint ရသွားတယ်ပါတယ် fingerprint ကသာမှန်နေမှာဖြစ်သွားတယ်မှန်နေမှာဆိုပေမဲ့သူကတခြားပုံနေလို့ကျွန်တော် fingerprint နှိမ့်ရတာကြာနေတဲ့ထဲမှာမပါဘူး fingerprint ကိုနှိမ့်လိုက်တာကထိပွင့်ပေါ့နော်တင်လိုက်တာနဲ့ပွင့်နေတဲ့ထဲမှာပါတယ် fingerprint ကလည်းရှင်းရှင်းပြောရင်တော်တော်လေးညံနေတဲ့ထဲမှာပါတယ်သူ့ရဲ့ display bank ကိုကြည့်ရမယ်ဆိုရင် display bank မှာဆိုရင်တော့ကျွန်တော် OLED display ကိုတုံးပေးရတယ် screen size ကတော့ကျွန်တော် 6.55 inch ပေါ့နော်အဲ့လိုမှောက်ကို referee မှာဆိုလဲ 120 hz ရအောင်ပဲဆိုတော့ကျွန်တော်တော်တော်များများမိုက်တယ်နောက်တစ်ခုကကျွန်တော် brightness ပိုင်းပါတော့ brightness မှာဆိုရင်တော့ကျွန်တော် 950 nit ရတယ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်နေရောင်အောက်မှာဖုန်းသုံးမယ်ဂိမ်းကစားမယ်ဗျာနေရောင်အောက်မှာဖုန်းသုံးမယ်ဂိမ်းဆော့မယ်ဆိုရင်တော့ကြည်ကြည်လင်လင်ပြက်ပြက်တသားမြင်ရတယ်အဲ့ဒါလေးကတော့တော်တော်လေးကိုမိုက်တယ်နောက်ပြီးတော့သူ့ရဲ့ချင်းလေးတွေပေါ့နော်သူ့ရဲ့ချင်းလေးတွေကတော့ 2.5 mm ပဲရှိရယ်ပေါ့နော်တကယ်ကြည့်ရတော့ကလည်းတော်တော်လေးကိုပါတဲ့ထဲမှာပါတယ် Xiaomi ဖုန်းထဲမှာအပါအဆုံးလို့ပြောလို့ရတယ် Xiaomi ဒီဖုန်းတွေထဲမှာချင်းအပါအဆုံးလို့လည်းပြောလို့ရတယ်သူရဲ့ချင်းလေးတွေကဆန္ဒကျွန်တော်ပြောသလိုမျိုး 2.5 mm ပဲရှိတယ်ဆိုတော့တော်တော်လေးမိုက်တယ်ကျွန်တော်ချင်းအထူကြီးတွေမကြိုက်တဲ့သူတွေအတွက်ကြောင့်ဒါကပို့ပြီးအဆင်ပြေလိမ့်မယ်နောက်တစ်ခုက cap design ကိုတုံးပေးထားတယ်ဗျာကျွန်တော် screen က flash design မဟုတ်ဘဲနဲ့ cap ကိုတုံးပေးထားပြီးဆိုတော့အမှန်ကုန်လေးမှကြိုက်တယ်ဆိုတဲ့သူတွေအတွက်ကတော်တော်ကြီးကိုအဆင်ပြေနောက်ပြီးတော့ကျွန်တော် camera wide ပေါ့နော် camera wide မှာဆိုရင်ကျွန်တော် 64 megapixel main camera ပါတယ် 8 megapixel ကျွန်တော် ultra wide ပါတယ် 2 megapixel micro ပါတယ်ကျွန်တော်ရိုက်ကြည့်ရသလောက်ကနေရောင်အောက်မှာရောအင်ဒေါ်အောက်တော့မှရိုက်မယ်ဆိုရင်ရုပ်ထွက်ကောင်းတဲ့နေရာမှာပါတယ်ရုပ်ထွက်ကတော့ Xiaomi Civi ဖြစ်တဲ့တဲ့ကြောင့်ရုပ်ထွက်ပိုင်း display ပိုင်းကစလုံးဝပြောစရာမလိုဘူးကင်မရာပိုင်းလည်းတော်တော်လေးကိုမိုက်နေတဲ့နေရာမှာပါတယ်ရိုက်ကြည့်ရသလောက်ကျတော့ဒီလိုပုံစံလေးတွေထွက်တယ် Selfie ပိုင်းမှာကြည့်မယ်ဆိုတော့ Selfie ပိုင်းမှာကျွန်တော်အထူးမှအားရဆုံးကကျွန်တော် Selfie ပိုင်းလို့ပြောလို့ရတယ် Selfie ပိုင်းမှာဆိုတော့ 32 megapixel ထည့်ပေးထားဖြစ်တဲ့တဲ့ကြောင့်ကျွန်တော်ဓာတ်ပုံရိုက်မယ်ဆိုရင်ကျွန်တော်indoor bay ရဲ့ကျွန်တော် outdoor bay ရဲ့ကောင်းတဲ့ပုံထုတ်ပေးနိုင်တယ်ဆိုတော့ selfie ရောဒီ red camera ကလုံးဝပြောစရာမလိုဘူး camera ဘိုင်းလည်းတော်တော်လေးကိုကောင်းတယ်အခုကျွန်တော်ပြပေးတဲ့ Civi 1S လေးကအသံပိုင်းမှာဆိုရင်လည်းကျွန်တော်တို့က dual studio speaker ကိုသုံးပေးရတယ်ဆိုတော့ဒေါင်မောက်ကို Dolby Atmos support လုပ်ပေးထားတယ်ဆိုတော့အသံပိုင်းမှာဆိုရင်လည်းတော်တော်လေးကိုကောင်းနေခင်မှာပါတယ်ကျွန်တော်စမ်းကြည့်ရတဲ့လောက်ကတော့အသံထွက်ကတော့တော်တော်ကြီးကိုအဆင်ပြေတယ်တိုးနေတဲ့ဘက်ကမပါဘူးဘာလို့လဲဆိုတော့ Dolby Atmos ကို support ပေးထားတယ် dual studio speaker ပါရတယ်ဆိုတော့အသံပိုင်းမှာဆိုတော့တော်တော်လေးကိုကျေတယ်nitrate san ne mic aso si bai aso si bai ma chi mae so yin le tu wa snapdragon 778g ko thon mi yar so lo high performance no ma hoh bi mae di 9 thain pat cha le ma so yin tu shin lo ya la ga tot tor yi ko sha le so lo game so yin no mobile legend so yin chan di law ne ac so lo ya de pubg so yin no di law ne ac so lo ya so lo game ko ator tin mae so mae performance ko a yan u sa ma pe u multimedia bai ac thon shin ne daily use social bai ac thon shin ne so yin no
Civi 1S นี่ก็တော့ performance ဆိုတော့သူ့ရဲ့ဒီ SOC ဆိုတော့လုံးဝပြောရမလို့လို့ပြောလို့ရတာသူကတော့ function နှစ်မျိုးနဲ့ လာတယ်ကျွန်တော်တို့ 812K လာတယ် 825K လာတယ် 812K ဆိုရင်တော့သူကတော့ ဈေးနှုန်းကတော့ 8,300 ဝန်းကျင်လောက်ဖြစ်သွားမယ် 825K ဆိုရင်တော့ ဈေးနှုန်းကတော့ 8,900 ဝန်းကျင်လောက်ဖြစ်သွားမယ်ပေါ့နော် သူက single နက်ကတ် တုံးလို့ရမယ် SK size လို့မရဘူး ဆိုတော့ 128K တို့ 256K ဆိုတော့တော်တော်လေးကိုများပါတယ် ကျွန်တော်တို့တော့ 128K လောက်ပဲတုံးတာတော်တော်လေးကိုများတယ် ဆိုတော့ 128K နဲ့ 256K ကလည်းအများကြီးမကောင်းဘူး ဒါပေမဲ့ data အများကြီးတုံးချင်တဲ့သူဆိုရင်တော့ 256K ရွေးချယ်တာပိုကောင်းတယ် battery အမြောက်ပိုင်းမှာကြည့်မယ်ဆိုရင် battery အမြောက် 4500mAh battery ပါတဲ့အတွက်ကြောင့်ကျွန်တော် daily use social ပိုင်း media ပိုင်းတုံးမယ်ဆိုရင် တရက်ခွဲလောက် AC တုံးလို့ရတယ် ဆိုတော့ကိုက overall heavy တုံးတဲ့သူဆိုရင် တရက်လောက် AC တုံးလို့ရတယ် ဆိုတော့ နောက်ပြီးကျတော့ alternator စနစ်မှာဆိုလည်း 55 watt ဖြစ်သွားတဲ့အတွက်ကြောင့် 0 နဲ့ 100 အပြန်တွေ့မယ်ဆိုရင်အချိန်က minute 45 မိနစ်ပဲကြာတယ် ဆိုတော့ကျွန်တော်တို့အရင်အောင်အဆင်ပြေပို့ပါပါသွားလိုက်ရယူသွားလို့ရရယ် battery weight ကိုတက်တက်ပေးနေကြမလို့တော့ဘူးအဲ့ဒါလည်းအဆင်ပြေโอเคအားလုံးကိုကျွန်တော်ချုပ်ကြည့်လိုက်မယ်ဆိုရင်သူက display ဘိုင်းပေါ့နော် bay quality ဘိုင်းကလည်းလုံးဝပြောကြမလို့လက်ထဲမှာကင်ရတာလုံးဝစမှုဖြစ်တယ်အထာကြတယ်ကျွန်တော်ကင်ကြည့်ရတဲ့လောက်ကိုတော်တော်လေးကိုကျွန်တော်ကြိုက်တယ်ကျွန်တော်ကိုယ်တိုင်တော့ဝယ်ခြင်းစိတ်ဖြစ်တယ်ဆိုတော့ကင်ရတဲ့ feeling ကတော်တော်လေးဥမိုက်တယ်နောက်တစ်ခုကကျတော့ကျွန်တော်ကင်မရာဘိုင်းကလည်းအတန်အသင့်တုံးချင်တယ်ကင်မရာဘိုင်းတော်တော်လေးကောင်းလာလို့ချင်တယ် selfie ရိုက်မယ်ကိုကအပြင်ဒီဘိုင်းသွားလို့ selfie နှက်လာရိုက်ချင်တဲ့သူတွေအတွက်ကလည်းအပြစ်ပြောစရာမရှိဘူးဆိုတော့ကင်မရာဘိုင်းလည်းကောင်းတယ် နောက်ပြီးကျတော့ sound system ဘိုင်းတွေပါလေ studio speaker ရမယ် Dolby Atmos တွေပါအကုန်သုံးလို့ရမယ်ဆိုတော့အတန်ဘိုင်းမှာဆိုရင်လည်းအပြစ်ပြောစရာမရှိဘူးနောက်ပြီးကျတော့အထာကြကြဖုန်းတစ်လုံးကြောင့် fingerprint တွေပါ side mount တက်မတုံးချင်ဘူးအန်နာ display fingerprint ပုတ်ပုတ်ပပနဲ့အထာကြကြလေးတုံးချင်တဲ့သူတွေလည်းအရင်အောင်ဆင်ပြေ overall ချုပ်ကြည့်လိုက်မယ်ဆိုရင်ဖုန်းကိုကင်လိုက်တာနဲ့ဒီကပ်ခုံးလေးဆိုတော့ feeling ကင်ရတဲ့ feeling လေးကကြားပေဘရန်းနဲ့မှမတူဘူးနောက်ပြီးကျတော့တစ်ခုကောင်းတာကြတော့ဒီအထာကြကြတုံးချင်တယ်ဗျာပုတ်ပုတ်ပပပဲတုံးချင်တယ် သွားလိုက်ရ AC ယူသွားလို့ရမယ်ဘက်ထရီကလည်းခံရမယ်အားသင်းကလည်းကျွန်တော်မြန်ရမယ်အဲ့လိုမျိုးလူတွေအတွက်နောက်ပြီးကျတော့ဒီ performance ကိုဦးစားမပေးတဲ့သူတွေတကြတော့ဒီကျွန်တော်ပြပေးရ Civi 1S လေးကတော့ပို့ပြီးတော့အဆင်ပြေဒီနေ့တော့ဒီလောက်ပါပဲဗျာကျွန်တော်အခုပြပေးသွားတဲ့ Civi 1S လေးကိုဝယ်ယူခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ Yangon Mobile Store ကြောက်တတာပင်းရင်ဆိုင်မှာလာရောက်ဝယ်ယူအားပေးလို့ရပါတယ်နောက်ထပ်ကျွန်တော်တို့ဘယ်လိုဖုန်းတွေကို review လုပ်ပေးအောင်မလဲဆိုတာသိရဖို့အတွက် ကျွန်တော်တို့ရဲ့ Yangon Mobile Store ကြောက်တတာပင်းရင်ဆိုင်ကို like and follow လုပ်တာပို့လဲမမေ့ပါနဲ့ခင်ဗျာနောက်တဲ့ video တွေမှာပြန်တွေ့ကြပါ